အဓိကတော့မာရီမာဒီတဘာဝဘေးအန္တရာယ်တွေပေါ့မုန်တိုင်းပဲဖြစ်ဖြစ်ဒါကျွန်တော်တို့မီးလောင်တာပဲဖြစ်ဖြစ်ရေကြီးတာပဲဖြစ်ဖြစ်ရေကြီးရေချမ်းဖြစ်တာပဲဖြစ်ဖြစ်ပေါ့ဒီတဘာဝဘေးအန္တရာယ်တွေဖြစ်ပြီဆိုလို့ရှိရင်ပြည်သူလူထုရဲ့ဒီကြိုတင်တည်ပေးချက်အပေါ်မှာပြည်သူလူထုရဲ့ယုံကြည်မှုနေတာကျွန်တော်တို့တွေ့ရတယ်တွေ့တဲ့အတွက်ကြောင့်မလို့လေအာမုန်တိုင်းတက်တဲ့ဝင်မတက်ရင်တောင်မှကျွန်တော်တို့မှာဘုံတိုင်းရဲ့နောက်ဆက်တွဲဒီလေဝေလိုင်းဖြတ်တာတို့မိုးတိမ်တွေဝင်လာပြီးရေကြီးတာတို့ဒါတွေဖြစ်ပြီးတော့ဒီချိုးရတဲ့ဒီအန္တရာယ်တွေနဲ့ကြုံရတယ်ပေါ့နော်ပြီးခဲ့တဲ့အာဒါမြန်မာပြည်အလဲပိုင်းနဲ့ရှမ်းပြည်နဲ့အရှေ့ပိုင်းရှမ်းပြည်နဲ့တောင်ပိုင်းဒီနေရာတွေမှာဖြစ်သွားခဲ့တဲ့အာသဘာဝဘေးဒါတကယ်တမ်းသဘာဝဘေးဆိုတာတော့မှဘုံတိုင်းကြီးတည့်တည့်ဝင်တာမဟုတ်ဘူးအာဘလို့ပြောမလဲဆိုတော့မုံတိုင်းအကျွင်းအကြံတော့ဝင်ပြီးတော့ဝင်တိုက်သွားတဲ့ဥစ္စာကကျွန်တော်တို့ဘက်ကပြည်သူတွေရဲ့အသက်ဆုံးရှုံးမှုကဟိုမုံတိုင်းတည့်တည့်ဝင်တိုက်တဲ့နိုင်ငံတွေထဲတောင်မှများနေတာတော့တွေ့ရတယ်။အဲ့တော့မဖြစ်လေဆိုတော့တဘာဝဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့ပြည်သူလူထုရဲ့ယုံကြည်မှုနောက်ပြီးတော့မှသတိပေးအတိပေးလာလို့ရှိရင်ကိုယ့်ရဲ့နေရက်ကိုစွန့်ခွာပြီးတော့ဒါရှောင်တိန်တာတို့ဘာလို့ကိုမလုချင်တဲ့အာမလုချင်ကြသေးတဲ့စိတ်တွေပေါ့ဒီနေရာကြီးရှိနေသေးတယ်ရှိနေသေးတဲ့အတွက်ဒီမိုးလေဝသတရင်တစ်ခုကြီးညာပြီဆိုလို့ရှိရင်ဒီဟာကိုယုံကြည်ဖို့လိုမယ်အာပြီးတော့အာသူတို့ယုံယုံကြည်ကြည်နဲ့ဒီသူတို့ရဲ့နေရက်ကိုခဏယာယီစွန့်ပြီးတော့အာအသက်အန္တရာယ်ဟိုကင်းဝေးအောင်ရှောင်ဖို့အတွက်ကိုဆုံးဖြတ်ချက်ချဖို့လိုတယ်address ကိုကိုပဲเนาะအော်ဟုတ်ကဲ့အဲကျွန်တော်ကဝင်းနိုင်မှာအမိုးလေဝသဒီနောက်ယာဒီဥရုပေါ့เนาะဒီယာဒီနဲ့ပတ်သက်ပြီးတော့ဒီလေးလာတာဒါတုံးတတ်တာဆက်ပြီးတော့ဒီဆိုရှယ်မီဒီယာတွေကနေပြီးတော့တဆင့်ဘီဒီယိုလူသိအောင်တင်ပေးနေတာကြီးဒါတွေကျွန်တော်လုပ်နေပါတယ်ခင်ဗျအဲ့တော့ဒီယာဒီအတွက်ကိုအကျွန်တော်ကနဂစ်ပြီးကြရပေါ့ဒီဟာကိုအသေးစိတ်လေ့လာပြီးတော့ဒီမိုးလေဝသနဲ့ပတ်သက်တာရာသီဥတုနဲ့ပတ်သက်တာနောက်ပြီးတော့မှသဘာဝဘေးတွေနဲ့ပတ်သက်ပြီးတော့ကြိုတင်ခံမှန်းတာတွေဓာတ်တွေကိုပို့ပြီးတော့တိကျတဲ့တိကျအောင်ပေါ့နော်ဓာတ်တွေကိုလေ့လာရင်လေ့လာရင်လည်းအခုဒါဒီလောက်အထိဆိုတော့ဟို16နှစ်ကြောင်ကြာခဲ့ပါပြီအခုတဖြည်းဖြည်းနဲ့တိတာတွေလည်းပိုများလာတယ်နောက်ပြီးတော့မှတင်ပြပေးဖြစ်တဲ့ဟာကိုပြည်သူရဲ့ယုံကြည်မှုလည်းပို့ပြီးတော့ရလာပါတယ်အခုလောလောဆယ်တော့အာပေါ့ atom ပေါ့နော် atom ကဒီ atom နဲ့အတူတူလုပ်နေတဲ့ partner company တခုကနေပြီးတော့ sms service တခုအတွက်ကိုတော့အခုညီတောင်းထားတာရှိတယ်ရှိတော့ဒါအခု 25th October ကနေစပြီးတော့ဒါနေ့စဉ်မိုးလေဝသခန့်မှန်းချက်ကလေးတွေကျွန်တော်ပို့ပေးနေတာရှိတယ်အလားတူပဲကျွန်တော်စောက်ထားတဲ့ဒီ mmweather.org website မှာလည်းဒီဟိုပေါ့ Android application ကျွန်တော်တင်ပြထားတာရှိတယ်။အဲ application ကိုကျွန်တော်တို့ Google Drive ကနေတိုက်ရိုက် download လုပ်ပြီးတော့အာဟိုအားလုပ်လို့ရတယ်။ install လုပ်လို့ရတယ်။အဲ့ဒီ application install လုပ်ထားတယ်ဆိုလို့ချင်းထူးခြားတဲ့မူလေဝသအခြေအနေတွေဖြစ်လာရင်ဒီကျွန်တော်တို့ဒီဘက်ကနေပြီးတော့အာဒီစာတို့ပို့လို့ရတဲ့အဆင့်ဒီ application ပေါ်ကိုပဲစာတို့ထပ်ပို့တာပေါ့နော်။စာတို့လေးတွေဝင်လာတဲ့အနေအထားမျိုးတွေတွေ့ရမယ်။အဲ့ဒီဟာမျိုးလေးတော့ဒါဒီလိုတော့လုပ်ထားတာကြီးတော့ရှိတယ်။အဲတခြားအဖွဲ့အစည်းနဲ့လုပ်တာတော့ခုနပြောတဲ့အတော်မြတ်မိဖက်အဖွဲ့အစည်းတခုပဲရှိပါတယ်။ဒီ weather station နေနဲ့ပတ်သက်ပြီးတော့ကျွန်တော်တယောက်တည်းကကျွန်တော်ကအကုန်ကြခံပြီးတော့ဒါဒီကိုလုပ်တာတော့မဟုတ်ဘူး။ဒီနေရာနဲ့ပတ်သက်ပြီးတော့နောက်ကနေပြီးတော့လှူဒန်းပေးနေတဲ့အဖွဲ့ဒါမှားယူတင်သွင်းပေးတဲ့အဖွဲ့ရှိတယ်။အဲကျွန်တော်တို့မြန်မာနိုင်ငံ off road ကားမောင်းရတဲ့အဖွဲ့တွေပေါ့။အခုဆိုလို့ရှိရင်ဒါကလောတို့
ဟိုပုံတို့တောင်ကြီးတို့ရေဘေးတွေတော့ဒီလမ်းတွေတရားတွေပျက်စီးသွားတဲ့အပိုင်းတွေမှာသူတို့လိုက်ပြီးတော့လမ်းတွေပြန်ဖောက်ပြီးတာတွေလုပ်ပေးနေတယ်အဲအဲ့ဒီလိုမျိုးအဖွဲ့ပေါ့နော်ဟိုရေတန်းဆက်တွေလည်းအင်းလေးတို့နေရာမျိုးမှာရေတန်းဆက်တွေသွားပြီးတော့ထိုင်ပြီးတာတွေရှိတယ်အဲ့တော့သူတို့အဖွဲ့ကဒီဘယ်လိုပြောမလဲဆိုတော့ဒီ weather station တွေကိုကူညီပေးတဲ့အခါကျတော့ဒီမှာကျွန်တော်ကနည်းပညာပိုင်းဆိုင်ရာပေါ့အဲသူတို့တက်ဆင်တဲ့အပိုင်းမှာနည်းနည်းလေးတချို့ဟာလေးတွေဆိုလို့ချင်းတက်ဆင်ရတာနည်းနည်းလေးရှုပ်ခွေးသွားတာလေးတွေရှိတယ်ခက်ခဲတာရှိတယ်အဓိကတော့လျှက်စင်ပြီးပုံမှန်ရဖို့ရယ်နောက်တစ်ခုကအင်တာနက်မှန်ဖို့ရယ်နောက်စက်တက်ဆင်ထားတဲ့နေရာမှာလုံခြုံမှုရှိဖို့ရယ်ပေါ့စက်ဖြုတ်ပြီးတော့ယူလာလို့ဘာလို့တကယ်တမ်းကဘာမှဟိုတုံးစားလို့မရဘဲနဲ့တုံးလို့မရဘဲနဲ့ယူဖြုတ်ယူသွားပြီးတော့ဟိုဒီတိုင်းအလွယ်တချို့တွေကြတော့အဲ့လိုမျိုးဖြုတ်ယူတတ်တယ်ဆိုတဲ့အခါကျတော့ဒီတုံးမျိုးပေါ့လျှက်စင်ပြီးရယ်အင်တာနက်ရဲ့နောက်ပြီးတော့ဆက်လုံခြုံမှုရဲ့ဒီသုံးခုအတွက်အာမခံချက်ရှိတဲ့နေရာကို survey လုပ်ပြီးတော့မှကျွန်တော်ကခုနလူတန်းတဲ့အဖွဲ့ဘက်ကိုပြန်ပြီးတော့ဒီနေရာတွေကတော့တက်ဆင်တင်တယ်အာဒီနေရာဒီဒေသရဲ့ယာဒီဥရုအခြေအနေနဲ့သူတို့ရဲ့နောက်ဖြစ်လာမဲ့ဒီမိုးလေဝသအခြေအနေယာဒီဥရုအခြေအနေတွေကိုကြိုပြီးခန့်မှန်းပေးဖို့အတွက်ဒီ data တွေအတွက်ကိုကျွန်တော်ဒါတော့လုပ်ပြီးဖို့လိုတယ်ဆိုပြီးတော့ဒါ survey result ပို့ပြီးလိုက်လို့ရှိရင်ဒီညတွေမှာတက်ဖို့အတွက်အားလုံးသဘောတူညီရရတဲ့အခါကျတော့မှကျွန်တော်အဲ့ဒီမှာတော့တက်တယ်အဲတက်တဲ့အခါကျတော့ဒီ weather station တက်လိုက်ပြီဆိုတဲ့နေရာရဲ့ဒီမှတ်တမ်းဒီတစ်နှစ်စာကျွန်တော်တို့မှတ်တမ်းသိမ်းထားလို့ရသွားတယ်ရသွားတဲ့အတွက်ဒီ data တွေမှာရှိတဲ့တောင်သူလယ်သမားတွေအတွက်ရောနောက်ဒီရက်ွက်ဒီပြည်သူလူထုအတွက်ရောတကယ်လို့ဆောက်လုပ်ရေးလုပ်ငန်းတွေလုပ်နေတယ်ဆိုလို့ရှိရင်ဆောက်လုပ်ရေးလုပ်ငန်းလုပ်နေကြတဲ့လူတွေအတွက်ရောဒါအရေးကြီးတဲ့ဒီရာသီဥတုခန့်မှန်းချက်တွေမူလဝတ္ထခန့်မှန်းချက်တွေဘယ်တော့ကဘလို့ဖြစ်ခဲ့တယ်နောက်ထပ်ဘလို့ဖြစ်နိုင်လဲဆိုတဲ့ခန့်မှန်းချက်တွေရလာတာပေါ့အဲရှမ်းပြည်မှာကျွန်တော်တို့ရှမ်းပြည်ကလောမှာတလုံးနောက်အင်းလေးမှာတလုံးတောင်ကြီးမှာတလုံးရှမ်းပြည်ဘက်မှာဆိုသုံးလုံးရှိသွားပါပြီအခုရေပေးစပြီးတော့ဖြစ်ကလေးကိုအစားတယ်ပေါ့နော်အဲပြီးတော့မှဒီရန်ကုန်မှာဆိုလို့ရှိရင်အဲကျွန်တော်တို့အရှိပိုင်းကနေ sorry အနောက်ပိုင်းကနေစပြောမယ်ဆိုလို့ရှိရင်အထန်းတပင်ပြီးတော့မှမော်ဘီမှာလည်းတလုံးရှိတယ်ပြီးတော့လေကူပြီးတော့မှကျွန်တော်တို့အဆက်ပြီးတော့အရှိဘက်ဆက်သွားလို့ရှိရင်ဘကိုးတိုင်းရဲ့တောင်ဘက်အချမ်းခရိုင်ရဲ့မြောက်ဘက်ကရက်ကတက္ကလာအဲ့မှာရှိတယ်နောက်မင်္ဂလာတုံရှိတယ်အဆိုတော့မင်္ဂလာတုံပြီးတော့ဒီကျွန်တော်တို့အောက်ဘက်ကိုဆက်ဆက်လာလို့ရှိရင်မယန်းကုန်းမှာလည်းတလုံးရှိတယ်ဒါတော့ကျွန်တော်တို့ဆက်တော့မဟုတ်ဘူးသူများရဲ့ဆက်ပေါ့နော်အဘဘဘဘကျွန်တော်တို့ကတော့ဒီ data တွေအကုန်လုံးတော့ရနေတော့ပေါ့နောက်လှိုင်းတရကမာယူနောက်ပြီးတော့မှတီလွာအဲ့ဒီနေရာတွေမှာထိုင်ထားပြီးပြီးတော့အလုံးမောကိုလုံးထိုင်ထားပြီးပြီပေါ့အဲ့တကယ်တမ်းပြောမယ်ဆိုလို့ရှင်တော့ကျွန်တော်တို့တာဝန်ယူပြီးထိုင်ပြီးတဲ့စက်က9လုံးဒီရန်ကုန်တိုင်းထဲမှာ9လုံးရှမ်းပြည်နယ်မှာ3လုံးအလုံးမော10လုံးပြီးတော့ပါပြီအခုအရင်ဆုံးပေါ့တော့ဟိုနိပညာတွေဘလောက်တောင်ပြောင်းလဲလာသလဲဆိုတော့အခုကျွန်တော်တို့တက်တဲ့ weather station တွေမှာတော့မှဒီမိုးရေချိန်ကိုဘယ်လောက်ရှိတယ်ဆိုတော့ဥစ္စာတိုင်းတဲ့ဟာကိုခုနကျွန်တော်ပွဲမှာလည်းကျွန်တော်ပြောခဲ့တယ်မိုးရေချိန်ခံပြီးတော့ပြန်ပြီးတော့ချင်တွယ်ရတဲ့ရေကိုပြန်ချင်တွယ်ရတဲ့ခွက်ကြီးတွေမတုံတော့ဘူးနောက်ပိုင်းမှာမိုးဆက်တွေကျတဲ့ဟာကနေပြီးတော့မျက်နှာပြင်ပေါ်ကိုရိုက်ပြီးတော့ဒီ impact ပေါ့နော်မိုးဆက်ကျတဲ့အချက်ဒီဟာကိုတော့မှကြည့်ပြီးတော့သူ့ရဲ့အားကိုကြည့်ပြီးတော့မိုးရေချိန်ဘယ်လောက်ရှိလဲဆိုတော့ခံမှန်းတဲ့အခြေအနေအထီကိုဒါဟိုမိုးလေဝသခန့်မှန်းတဲ့ဤပညာတွေကအရန်တိုးတက်လာတယ်အဲပြီးတော့ကျွန်တော်တို့ဉာဏ်ရည်ဥဤပညာတွေ AI ပေါ့နော်ဉာဏ်ရည်ဥဤပညာနဲ့မိုးလေဝသခန့်မှန်းတာတွေပေါ်လာတယ်ပြီးတော့ဒီဂျိုရုတွေမှာတုံးတဲ့ဒီဂျိုရု data တွေကနေပြီးတော့ပြန်ပြီးတော့တွက်ချက်ယူတဲ့ model တွေကို run ပေးတဲ့ဒီ model တွေရဲ့ data တွေကိုတွက်ချက်ပေးတဲ့ computer တွေဆိုလို့ရှိရင်လဲ super computer ကြီးတွေအထီတုံးလာကြတာတွေ့ရတယ်နောက်တစ်ခုကဒီစူပါကွန်ပျူတာမော်ဒယ်ကြီးတွေကထွက်လာတဲ့ data တွေကိုဆိုတော့ဒီ accuweather တို့နောက်ပြီးတော့မှဒီ weather.com တို့စသဖြင့်ပေါ့နော်အဲဒီနေရာတွေကနေပြီးတော့ယူပြီးတော့တွားကြတဲ့အပိုင်းကြီးရှိတယ်အဲတွားကြတဲ့ယူပြီးတော့ဟိုမလုပ်ကြတာလေဆိုတော့ဒီ data တွေကိုယူပြီးတော့သူတို့ရဲ့ app တွေမှာထည့်ပြီးတာပေါ့အဓိကတော့မာရီမာဒီတဘာဝဘေးအန္တရာယ်တွေပေါ့မုန်တိုင်းပဲဖြစ်ဖြစ်အာကျွန်တော်တို့မီးလောင်တာပဲဖြစ်ဖြစ်ရေကြီးတာပဲဖြစ်ဖြစ်ရေကြီးရေရှမ်းဖြစ်တာပဲဖြစ်ဖြစ်ပေါ့ဒီတဘာဝဘေးအန္တရာယ်ဖြစ်ပြီဆိုလို့ရှိရင်ပြည်သူလူထုရဲ့ဒီကြိုတင်တတိပေးချက်အပေါ်မှာပြည်သူလူထုရဲ့ယုံကြည်မှုနေတာ
ကျွန်တော်တို့တွေ့ရတယ်တွေ့တဲ့အတွက်ကြောင့်မဟုတ်လို့လေဘုံတိုင်းတည့်တဲ့ဝင်မတက်ရင်တောင်မှကျွန်တော်တို့မှာဘုံတိုင်းရဲ့နောက်ဆက်တွဲဒီလေဝေလိုင်းဖြတ်တာတို့မိုးတိမ်တွေဝင်လာပြီးရေကြီးတာတို့ဒါတွေဖြစ်ပြီးတော့ဒီချိုးရတဲ့ဒီအန္တရာယ်တွေနဲ့ကြုံရတယ်ပေါ့နော်ပြီးခဲ့တဲ့ဒါမြန်မာပြည်အလဲပိုင်းနဲ့ရှမ်းပြည်နဲ့အရှေ့ပိုင်းရှမ်းပြည်နဲ့တောင်ပိုင်းဒီနေရာတွေမှာဖြစ်သွားခဲ့တဲ့သဘာဝဘေးဒါတကယ်တမ်းသဘာဝဘေးဆိုတာတောင်မှမုန်တိုင်းဒီတဲ့တဲ့ဝင်တာမဟုတ်ဘူးဘယ်လိုပြောမလဲဆိုတော့မုန်တိုင်းအကျဉ်အကြံတော့ဝင်ပြီးတော့ဝင်တိုက်သွားတဲ့ဥစ္စာကကျွန်တော်တို့ဘက်ကပြည်သူတွေရဲ့အသက်ဆုံးရှုံးမှုကဟိုမုန်တိုင်းတဲ့တဲ့ဝင်တိုက်တဲ့နိုင်ငံတွေတဲ့တောင်မှများနေတာတော့တွေ့ရတယ်အဲ့တော့ဘာဖြစ်လဲဆိုတော့တဘာဝဘီအန်ဒီတွေနဲ့ပတ်သက်ပြီးတော့ပြည်သူလူထုရဲ့ယုံကြည်မှုနောက်ပြီးတော့မှသတိပေးအတိပေးလာလို့ရှိရင်ကိုယ့်ရဲ့နေရက်ကိုစွန့်ခွာပြီးတော့ဒါရှောင်းတိန်တာတို့ဘာလို့ကိုမလုချင်တဲ့မလုချင်ကြသေးတဲ့စိတ်တွေပေါ့ဒီနေရာတွေကရှိနေသေးတယ်ရှိနေသေးတဲ့အတွက်ဒီမိုးလေဝသသတင်းတစ်ခုကြီးညာပြီးဆိုလို့ရှိရင်ဒီဟာကိုယုံကြည်ဖို့လိုမယ်ပြီးတော့တို့ယုံယုံကြည်ကြည်နဲ့ဒီတို့ရဲ့နေရက်ကိုခဏယာယီစွန့်ပြီးတော့အသက်အန္တရာယ်ဟိုကင်းဝေးအောင်ရှောင်းဖို့အတွက်ကိုဆုံးဖြတ်ချက်ချဖို့လိုတယ်အမြဲတမ်းတင်ပေးနေတဲ့မိုးလေဝသupdate ဒီ update တင်းနေနောက်ပြီးတော့မှယာဒီဥလူနဲ့ပတ်သက်ပြီးတော့ဂျူရင်ခံမှန်းချက်ဒီမူလဝတ္တနဲ့ယာဒီဥလူနဲ့ကတူတူလိုထင်ရပေမဲ့လို့မတူဘူးပေါ့နော်မူလဝတ္တဆိုတာနေ့စဉ်ဖြစ်ပြနေတာယာဒီဥလူဆိုတာကဒါနောက်လာမဲ့လာဒီနှစ်ဒီမှာဖြစ်လာမဲ့ဟာသာသဖြင့်ပေါ့အဲ့လိုခွဲထားလို့ရတယ်အဲ့တော့ဒီတင်ပေးလိုက်တဲ့ information တွေအကုန်လုံးကိုတတိထားပြီးတော့နားထောင်မှုရယ်စစ်စစ်ဆက်နဲ့တတိချာချာဖတ်ဖို့ရယ်လိုပါတယ်ဟိုသိသိအတိအကျမဖတ်ဘူးဆိုလို့ရှိရင်နားလည်မှုလွဲသွားတတ်တယ်နားလည်မှုလွဲသွားတဲ့အတွက်ဒီတည်အပေါ်မှာဒီယုံကြည်မှုညော့သွားတယ်အဲတကယ်တမ်းတဘာဝပြီးအနေနဲ့ဖြစ်လာတဲ့အခါရှောင်ဖို့ဆိုရင်တောင်မှရှောင်ရမလားမရှောင်ရဘူးလားဆိုရဲဟိုသဝေသွားဖြစ်တဲ့စိတ်ကြီးပုံများတာပေါ့အဲ့တော့အတိအကျကတော့မူလဘုရားတည်အမြဲတမ်းနားထောင်မှာကြည်ပါပို့ပြီးတော့အခုထက်ပို့ပြီးတော့ဂရုစိုက်ပြီးတော့နားထောင်ကြပါအဲ့ဒါပဲပြောချင်ပါလေ